အစ္စလာမဘတ်မြို့တော်မှာဩဂတ်လ20ရက်နေ့ကဝန်ကြီးချုပ်ဟောင်းအီမရခန်မေကွန်ပြောကြားရာမှာရဲတပ်ဖွဲ့နဲ့အခြားပြည်နယ်အုပ်ချုပ်ရေးအဖွဲ့အစည်းများကိုဝေဖန်အပြစ်တင်ခဲ့တာကြောင့်သူ့ရဲ့မေကွန်များအားဓာတ်ရိုက်ထုတ်လွှင့်မှုများကိုပါကစ္စတန်မီဒီယာထိန်းချုပ်ရေးအဖွဲ့ကတားမြစ်လိုက်ကြောင်းအယ်ဂျာဇီရာသတင်းရသိရပါတယ်။အီမရခန်၏အခြေမြင့်မရှိတဲ့ဆွတ်ဆွဲချက်များနိုင်ငံတော်အဆင့်အဖွဲ့အစည်းများတာဝန်ရှိသူများနဲ့ဆက်လင်းပြီးအမုန်းစကားများဖြန့်ချီပြောကြားခဲ့ကြောင်းပါကစ္စတန်အီလက်ထရောနစ်မီဒီယာထိန်းချုပ်ရေးအာဏာပိုင်အဖွဲ့ PMRA ကထုတ်ပြန်ခဲ့ပါတယ်။ခိုင်မေကွန်နေအခြေခံဥပဒေပုံမှန်19ကိုချိုးဖောက်ကြောင်းမိမိတို့ဖမ်းယူတီးဖြတ်ထားတဲ့မေကွန်များကထုတ်လွှင့်ခွင့်ပေးမယ်လို့ညွှန်ကြားပါကြောင်းထိရောက်တဲ့ဆိုင်းငံ့စင်မှုဖြင့်တီးဖြတ်ထိန်းချုပ်တော့မှဖြစ်ကြောင်းစာမျက်နှာ6မျက်နှာပါဝင်တဲ့အတိပေးစာထဲမှာ PMRA ကပြောကြားထားပါတယ်။ August 20ရက်နေ့ညပိုင်းတွင်အစ္စလာမဘတ်မြို့တော်တွင်လူထုမေကွန်ပြောကြားခဲ့ရမှာအီမရခိုင်အနီးကလက်တော့ဖြစ်သူရှာဘတ်ဂီကို August 9ရက်နေ့တွင်ဖမ်းဆီးထားခဲ့တဲ့ထိတ်တန့်ရဲရဲရှိများကိုအမှုတွဲတင်မယ်လို့အီမရခိုင်ကချင်းချောက်ခဲ့ပါတယ်။ကေဟိုဖန်စီပြီးနောက်နိုင်ငံတွင်းချုံနောက်ခွင့်ယမန်အတွက်စူးစမ်းခဲ့ကြတဲ့အစ္စလာမဘတ်ရဲတပ်ဖွဲ့အရာရှိများနဲ့အမျိုးသမီးတရားသူကြီးတဦးကိုခန်းကပြစ်မှတ်ထားပြီးချင်းချောက်ခဲ့ခြင်းဖြစ်ပါတယ်။ကေဒီတိုင်းပြည်ရဲ့အင်အားအကြီးဆုံးစစ်တပ်အတွင်းပုံကံမှုပေါ်ပေါက်အောင်လှုပ်ဆော်ခဲ့တယ်လို့ဆွဆွဲခံလာရပါတယ်။ခန်းကလည်းကေဟိုဘော်ရဲတပ်ဖွဲ့ရဲ့ညှဉ်းပန်းနှိပ်စက်များရှိခဲ့ကြောင်းပြန်လည်ဆွဆွဲခဲ့ပါတယ်။သူ့ရဲ့လက်ထောက်လဲဖြစ်စီယူးစီချေဟောင်းလဲဖြစ်ခဲ့တဲ့ကေဟိုကိုဆွဲချက်တင်ခြင်းအားသူ့ရဲ့ပါတီအားစစ်တပ်ကအမြင်မကျေစေရန်ပူးပေါင်းကြံစည်မှုများဖြစ်ကြောင်းခန်းကမိကုံးထဲတွင်ဆက်လက်ပြောကြားခဲ့ပါတယ်။ခန်းဒီဒီဖန်စီချင်းခံရခြင်းအပေါ်စန့်ကျင်ကန့်ကွက်ခဲ့သလိုသူ့ရဲ့ပါတီဖြစ်တဲ့ပါကစ္စတန်သီရအေအန်ဆာ PDI အပေါ်ပါကစ္စတန်အာဏာပိုင်များရဲ့ဆွဆွဲချက်များကိုလည်းစန့်ကျင်ကန့်ကွက်ခဲ့ပါတယ်။ဂီးကိုနိုင်ငံရေးအကျဉ်းတာလို့ခန်းကခေါ်တုံးဆွဲခဲ့ပြီးချက်ချင်းပြန်လုပ်ပေးရန်အာဏာပိုင်များကိုတောင်းဆိုထားပါတယ်။